ใต้ในตาจีสุยาโกทบ้าจวนลายหญิงนายเปโบตองสุทาเปเมลายหญิงนายมุมชีเอจวนมีจ้องเงาตะเบสแกงอาปีดูเรกาดิสมาลาสติเอเนเนเลบายกายังคงมีมิโรคามาชิมาสนับยาตองสุมูเรปิโลเคบาร์เรสนับยายามามีจ้องเงาตะเบสแกงชีปีดูดียาจอกาตะเบสแกงอาเนสุเลพยาบอตกาและยาเยตัยปะปีသစ္စာဒိဋ္ဌံပြုကဝိပုစုတောင်းမှုပြုလုပ်ပါတယ်။ကိုလာတွင်မှာနိုင်ငံတော်အစိုးရတာဝန်ရှိတဲ့ပုဂ္ဂိုလ်တွေအနေနဲ့ညီသူတဦးတယောက်ညလာရောက်ဒီနိုင်ခွင့်လို့ခြင်းမရှိတဲ့အတွက်ဒီနေရာဒီလောက်ကြီးအချိန်ကြာလာတဲ့ဒီအန်တီတို့ကမရမချင်းမညီနိုင်မချင်းမထတော့ရှေ့လျှောက်လဲဒီတဲ့အချိန်အဟုန်ညှင့်ပြီးတော့လှုပ်ဆောင်တော့မယ်ဖမ်းမယ်ဆိုလို့တအုပ်လုံးမိเจ้าငန်တိနဲ့တုံးအကုန်လုံးဖမ်းခံတယ်။အန်တီတို့မှာခေါင်းဆောင်လည်းမရှိတော့ခေါင်းဆောင်လည်းထောင်ပြလက်တော်ဆုံးတဲ့စစ်တဲ့ကော်မရှင်မြတ်ပါစီအဲဒီနောက်မဟာဗန္ဓုလပန်းချန်ရှိမှာထိုင်တပိတ်ပုံစံတောင်းဆိုမှုပြုလုပ်ခဲ့ပါတယ်။မိเจ้าငါတပိတ်စခန်းကပြည်သူတွေအနေနဲ့တပိတ်စခန်းဖွင့်တောင်းဆိုကရပောင်း260ပြည့်ခဲ့တဲ့အထိတိုင်းဒေသကြီးအစိုးရအဖွဲ့နဲ့ညှိနှိုင်းမှုအစင်မပြေတာကြောင့်ဒီဇင်ဘာလ3ရက်နေ့ကသတင်းစာရှင်းလင်းပြီးတပတ်အတွင်းလာရောက်ညှိနှိုင်းမှုတောင်းဆိုခဲ့ပါတယ်။သင်ကန်းကျုံမြို့နယ်ရှိမိเจ้าငါအပိုင်း123ပြည်သူတွေကတတိယမြောက်တပိတ်စခန်းအဖြစ်2014ခုနှစ်မတ်လ24ရက်နေ့ကစတင်ကမဟာဗန္ဓုလပန်းစံပေးမှာတပိတ်စကန်းဖွင့်လက်ခဲ့မှုဟာရပောင်း263ရက်အထိရှိနေပြီဖြစ်ပါတယ်။တပိတ်စကန်းကိုသက်ဆိုင်ရာကမတ်လ30ရက်နေ့နဲ့မတ်လ31ရက်နေ့တွေကဖယ်ရှားမှုစတိုက်ပြုလုပ်ခဲ့ပေမဲ့တပိတ်စကန်းကိုရုတ်သိမ်းခြင်းမရှိဘဲဆက်လက်ဆန္ဒထုတ်ဖော်နေတာဖြစ်ပါတယ်။ဒါအပြင်တိုင်းဒေသကြီးအစိုးရကတပိတ်စကန်းကိုအောက်တိုဘာလ3ရက်နေ့နောက်ဆုံးထားပြီးဖျက်သိမ်းပေးဖို့အတိပေးစာပို့ထားပေမဲ့တပိတ်စကန်းဆက်ဖွင့်ကဆန္ဒပြတောင်းဆိုမှုတွေပြုလုပ်ခဲ့ကြပါတယ်။အခုလိုရပောင်းကြရှည်စွာဆန္ဒထုတ်ဖော်ခဲ့တဲ့အတွက်စားဝတ်နေရေးအခက်အခဲတွေကြုံတွေ့နေရပြီးဈေးတွေမှာလိုက်လံအလှခံကစားတောက်နေရပြီးဆန္ဒထုတ်ဖော်မှုမှာပါဝင်ခဲ့တဲ့အဖွဲ့အစည်းတအူးကတော့စက်တင်ဘာလအတွင်းကကျန်းမာရေးချို့ယွင်းမှုကြောင့်ကွင်လွန်ခဲ့တယ်လို့သိရပါဗျ။